အားလုံးမင်္ဂလာပါကျွန်တော်တို့ MMTR အောင်ကျသူပါဆိုတော့အခုပဲကျွန်တော်ခီးရပြန်ရောက်ထားရပါတော့ရောက်ချင်းပဲ Oppo ကunbox လုပ်ဖို့ပို့ထားရတဲ့ဖုန်းတစ်လုံးနဲ့ဆိုတော့ unbox လုပ်မှာဆိုပြီးကျွန်တော်လည်းဓာတ်တွေဘာညာသွားယူတာပေါ့နော်ဆိုတော့ယူပြီးရဲ့အချိန်မှာကျွန်တော်ကြည့်လိုက်တဲ့အချိန်မှာ Oppo ရဲ့ထုံးစံတိုင်းပဲဒီမှာ created unboxing ပေါ့နော်သူတို့ဒါဘယ်လိုပြောရမလဲလွယ်ကူကူတော့ကျွန်တော်တို့ unbox ပေးမလုပ်ဘူးဒါဟာကျွန်တော်တို့ကြည့်နေတဲ့သူတွေလည်းနည်းနည်းလေးတော့စိတ်ပန်းပြေမယ်လို့ထင်တယ်ကျွန်တော်လည်းခေါင်းနဲ့တော့စားမယ်လို့ထင်တယ်ပေါ့နော်ဆိုတော့ဒီမှာမြင်တဲ့အတိုင်းဆိုရင်ဒါဒီ charging အတုံးနေရယ်ဆိုတော့နောက်ပြီးတော့ဒီမှာတော့ရည်ပါတယ်ပေါ့နော်တော့ပိတ်ထားတယ်ဆိုတော့ password hint တွေပါရောသူတို့ထည့်ပေးလိုက်တယ်လို့ပြောရဲဆိုတော့ဒီ site ထဲမှာပဲကျွန်တော်ထင်တာတော့ password hint ပါလောက်မှထင်တယ်ပေါ့နော် okay ဆိုတော့ something is coming နဲ့တစုံတစ်ခုတော့လာနေပြီပေါ့နော်ဆိုတော့တစုံတစ်ခုလာနေပြီဆိုတော့ဒီမှာ password hint okay ဒီမှာနောက်မှာ password hint ပါရယ်then the we ရဲ့ anti clockwise for the password hint to unlock the box ဆိုတော့ဒီ we okay ဒီမှာ we ဒီ we လေးကိုကျွန်တော်တို့နိုင်လက်တံပြောင်းပြန်လှည့်မယ်ဆိုလို့ရှိရင်ဒီ box ကိုဖွင့်လို့ရမှာပေါ့နော် okay တကယ်သူတို့ပေးထားတဲ့ password hint ကဘာလဲပေါ့နော်30 20 10 oh okay 100% မှာဒီမှာ33 watt တဲ့ Oppo ကတော့အမြဲလို့တကယ် creative ဖြစ်တယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဖုန်းကိုလည်းဘာဖုန်းလဲကျွန်တော်မသိရသေးဘူးအခုပဲရောက်လာရင်ကျွန်တော်အခုပဲကြည့်မယ်ဆိုရင်အချိန်မှာသူ့ရဲ့ key selling point တစ်ခုကိုကျွန်တော်မြင်အောင်တော့ပြလိုက်ပြီပေါ့နော်ဆိုတော့ဒါ33 watt charging speed ပါတဲ့ဖုန်း okay ဆိုတော့133လဲပြီးထင်တယ်100% ဆို1နောက်က33 watt 33 133 okay မပွင့်ဘူးဆိုတော့33 oh okay ရိုးစင်မဖြစ်ဖြစ်ပဲကျွန်တော်တို့စဉ်းစားကြည့်လိုက်အောင်33 watt ဆိုတော့330မပွင့်ဘူးဘယ်နှချိန်ရှိပါလဲ4ချိန်ရှိပြီပေါ့နော်4ချိန်က3ချိန်လောက်မသိတော့ okay 033 okay finally 033မှာတော့မြင်တဲ့အတိုင်းပဲပွင့်သွားပြီပေါ့နော်တော်သေးရပါအချက်အရင်ကြောမကွဲသွားဘူး Oppo ရေလှုပ်လိုက်ရင်နော်လှုပ်လိုက်ရင်တော့နည်းနည်းလေးတော့ပြောင်းဆန်ခိုင်းလိုက်ရမှာကျင်းတယ် okay အော်ဆိုတော့ကျွန်တော်အခု unboxing လုပ်မဲ့ဖုန်းကဒီမှာမြင်တဲ့အတိုင်းပဲ Oppo A76 အာသွင်းညံစံအသုံးခံနဲ့33 watt super volt ဒါဆိုတော့33 watt ကို mention လုပ်တာနှစ်ခါရှိပြီ5000 mAh long lasting battery 90Hz color rich punch hole display okay အားသွင်းမြန်ဆန်အသုံးခံနဲ့ဆိုတော့အောက်မှာ excellent charging and battery တော့အဓိကကတော့ကျွန်တော်ဒီဖုန်းရဲ့အားသာချက်ကတော့ battery အားခံပဲအားသွင်းမြန်မယ်ဆိုရင်တစ်ချက်ကိုသူသွားထားရပါတော့ဆိုတော့ဒီမှာသူရေးထားတဲ့ပုံအရဆိုရင်10 minute အားသွင်းမယ်ဆိုရင်0 to 23% 30 minute အားသွင်းမယ်ဆိုရင်0 to 55% 71 minute ဆိုရင်ခုနကကျွန်တော်ပြောတာ72 minute တော့71 minute ပဲကြာမယ်တဲ့0 to 100% fully charged okay ဒီ super volt charge နဲ့ပတ်သက်ပြီးကျွန်တော်နောက်ပိုင်းပြောစရာလေးနည်းနည်းရှိသေးတယ်ဗောနော်။နေ့မှာကျွန်တော်လည်းဖတ်လိုက်တဲ့ဟာမိုက်တယ်အဲ့ဒီချက်ကိုကျွန်တော်နည်းနည်းလေး mention လုပ်ပေးချင်တာရှိတယ်။ဆိုတော့ဒီမှာသူရေးထားပုံရဆိုရင် super volt အပြင်အသွင်းစနစ်နဲ့5000 mAh battery power နာကြောင့်42နာရီဖုန်းပြောဆိုနိုင်မယ်တဲ့ဆိုတော့ Viber message chat ကိုသုံးမယ်ဆိုရင်18နာရီထိသုံးနိုင်မယ်တဲ့ YouTube video only ကြည့်မယ်ဆိုရင်21နာရီကြာကြည့်လို့ရမယ်တဲ့ဆိုတော့ local music playback ဆိုရင်44နာရီပေါ့နော်ဆိုတော့ download ဆွဲထားတဲ့တခြင်းတွေပါညာနားထောင်မယ်ဆိုရင်44နာရီထိသုံးခံမယ်နောက်ပြီးတော့ဒီ performance ပိုင်းမှာလည်းသူရေးထားတာတွေရှိရပေါ့နော်ဆိုတော့အဲ့အရာတွေကကျွန်တော် unbox လုပ်ရင်လည်းဖတ်သွားလိုက်မယ်ဘာလို့လဲဆိုတော့ကျွန်တော်ဖုန်းလေးကိုလည်းနည်းနည်းလေးကြည့်ကျင်နေပြီပေါ့နော်ဆိုတော့ okay ဆိုတော့ဒီဖုန်းလေးကို unbox လုပ်မယ် at least ကျွန်တော်ဓာတ်ယူတာမှားတော့မမှားဘူးပေါ့နော်ဆိုတော့ဒီဓာတ်ကိုကျွန်တော်သုံးရမှာပေါ့okay ဒီကောင်က6.128 version နဲ့လာမယ်နောက်ပြီးတော့Android with easily access to the Google app you use most ပေါ့နော်အသုံးများရဲ့ Google app တွေပါဝင်ပြီးသားတဲ့ဆိုတော့ဒီမှာ33 watt mention လုပ်ထား3ချိန်ရှိပြီ 90Hz color rich punch hole display ဆိုတော့ဒီနှစ်ခုဒီ3ချက်ကဒီဖုန်းရဲ့အဓိက key selling point ပေါ့နော်ဆိုတော့33 watt super volt charge ပါမယ်နောက်ပြီးတော့ဒီ 90Hz color rich punch hole display ပါမယ်5000 mAh long lasting battery ပါမယ်နောက် RAM 6GB 128GB ကျွန်တော်အခု unbox လုပ်မဲ့ color က glowing blue ဆိုတော့ရပါပြီ
ဘာပြော Oppo ကတော့အများလို့ဒီလိုကောင်းစားတယ်ထူးခြားချက်ပေါ့နော်ဒီမှာစပွဲပေါ်မှာဆိုတော့ကျွန်တော်အခု unbox တော့မှာ blue တွေကြီးပဲဒီမှာ blue color match ဖြစ်အောင်လည်းလုပ်ပေးထားရပေါ့နော်ဆိုတော့ဖောက်ချင်း Oppo okay ဆိုတော့ဒီဓာတ်လေးရင်သိမ်းလိုက်ပါဦးမလေးရှာပြီဒီမှာတိတ်ရှာတတ်တယ်ကောင်okay ဆိုတော့ဖုန်းလေးကိုကျွန်တော်ပြီးမှကြည့်မယ်ပေါ့နော်ထုံးစံအတိုင်းပဲဒါကတော့အမိုက်ဆုံးຢာရပြီးနောက်ဆုံးမှကြည့်ရကောင်းတယ်ဆိုတော့ထုံးစံအတိုင်းကျွန်တော်တို့ဒီ manual ပါမယ် centric ပါမယ်နောက်ဒီ manual ပဲပေါ့နော် manual မြန်မာလိုပါမယ်ပေါ့နော်မြန်မာလိုအခုနောက်ပိုင်း manual မြန်မာလိုထည့်ရေးပေးလာတာမိုက်တယ်မဖတ်ဖြစ်ဘူးဆိုပေမဲ့လည်းတချို့တော့အရာတွေသိကျင်နေတယ်ဒီ manual ဒီထဲမှာကျွန်တော်ရှာကြည့်တင်တယ်ဆိုတော့ cover လေးကတော့ဒီဘေးဘက်တွေကိုသူထူထူလေးထားပေးထားတယ်နောက်ပြီးဘေးဘက်တွေကို matte ပုံစံလေးလုပ်ပေးထားတယ်နောက်ကတော့အကြည်ပဲအဲ့ဟာတွေကတော့တိတ်အရေးမကြီးဘူးပေါ့နော်ဘာပြောအရေးကြီးတာကဒီကောင်လေးပေါ့နော်ဆိုတော့ဒီကောင်လေးကိုဝါမမြင်တဲ့အတိုင်းပဲဆိုတာဒါ plastic မခွာသေးဘူးဒါပေမဲ့ plastic မခွာသေးအယောင်ကြောင့်လားမသိဘူးမိုက်နေတယ်လို့ပဲဆိုတော့ဒါလေးလည်းပြီးမှဆက်ကြည့်မယ်သူ့ရဲ့အဓိကဟာဖြစ်တဲ့ဒီကျွန်တော်တို့ဒါ33 watt ကိုအရင်ကြည့်ရအောင်ဆိုတော့ဒီကောင်ကtype A to type Cကြိုးဖြစ်မယ် type C ဟုတ်တယ် type C ဆိုတော့ဒီမှာ33 watt adapter ပါမယ် okay ဆိုတော့ဒါတွေကတော့ကျွန်တော်တို့typically ငင်နေကြအရာတွေဖြစ်တဲ့အတွက်ဖုန်းကိုဆက်ကြည့်ပါတော့မယ်ဆိုတော့ဖုန်းမှာလည်းဒီမှာခုနက3ချက်ပဲအဓိက mention လုပ်ထားရပါတော့ okay ဒါလေးကတော့သူ့ရဲ့စိတ်ဝင်စားဖို့ကောင်းတဲ့အဓိကအမှန်ကအဲ့ key selling point လေးကို mention လုပ်ပေးထားတာကိုကျွန်တော်သဘောကျရပါတော့ဘာလို့လဲဆိုတော့ကျွန်တော်ဖုန်းဝယ်မယ်ဆိုရင်ကိုဖုန်းဝယ်ချင်တာကို performance အတွက်သွားမှာလား battery အတွက်သွားမှာလား display အတွက်သွားမှာလားစသဖြင့်ပေါ့နော်အဲ့ဒါလေးကတော့ကြည့်တင်တယ်ဆိုတော့ဒီချက်လေးကိုအဓိကထားပြီးကြည့်ရပို့ပြီးတော့ကြည့်ပြီးတော့ဖုန်းရွေးတာပုံမှန်လိမ့်မယ်ပေါ့နော်ဆိုတော့အနောက်ဘက်က okay ကာလာလေးကတော့တော်တော်လှတယ်ကာလာလှတယ်လို့နောက်ပြီးဒီမှာ texture လေးလည်းပါတယ်ဆိုတော့A series မှာဒီလို texture ကောင်းလေးသုံးလာတယ်ပေါ့နော်ဒီချက်တော့တော်တော်လေးမိုက်တယ်နောက်ဖုန်းကိုကျွန်တော်လက်ထဲမှာအခုလောလောဆယ်ကင်ထားတဲ့ hand feeling အရင် A series တွေတဲ့ဆိုင်အခုဒီ A series ကတော်တော်မိုက်သွားတယ်နောက်ပြီးတော့ကျွန်တော်အမြင်ပြောမယ်ဆိုဒါ Reno နဲ့ပို့ပြီးတော့ဆင်လာရလို့ထင်တယ်ပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော်တို့ဒီမှာသူ့ရဲ့တခြားသောသူ့ရဲ့ specification လေးတွေနည်းနည်းကျွတ်တာပေါ့ဆိုတော့ efficient performance ဆိုတော့ performance အတွက်လုံလောက်တဲ့ဒီ Qualcomm Snapdragon 680 CPU ပါလာတယ်နောက်ပြီး RAM expansion ပေါ့နော် RAM expand လုပ်လို့ရမယ့် technology ပါလာတယ်ဆိုတော့6128ကို RAM ကိုသူက 5GB တိုးပြီးတော့ extend လုပ်လို့ရတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ total RAM က 11GB ထိ expand လုပ်လို့ရမှာပေါ့နော်ဆိုတော့ကျွန်တော်တို့ design ဘက်လေးကိုကျွန်တော်ဆက်သွားခြင်းနဲ့ဆိုတော့ setup လေးကိုကျွန်တော်နောက်မှလုပ်မယ်ဒီကောင်ရဲ့ design လေးကကျွန်တော်ကြောဘက် design ကိုတော်တော်ကြိုက်တယ်အရင် A series တွေထက်ကာရတဲ့ hand feeling ရောမြင်ရတဲ့ဒီ look မှာရောတော်တော်ကြီးကိုပြောင်းလဲသွားတယ်ကျွန်တော်စိတ်ထင်လို့ဘယ်လာတော့မသိဘူးပေါ့နော်ဒီနောက်ဘက်က texture ပါတဲ့ဟာကိုကျွန်တော်တော်တော်လေးသဘောကျတယ်ပေါ့နော်နောက်ပြီးဒီ camera layout က camera band ထွက်မနေဘူး camera band ထွက်မနေဘူးဆိုတော့သူ့မှာ camera ကmain sensor 13 megapixel နဲ့2 megapixel နှလုံးပါမယ်ပေါ့နော်ဆိုတော့ဒီနှလုံး13 megapixel ဖြစ်နေတဲ့အတွက်ကြောင့်လည်းကျွန်တော်အမြင်ပြောမယ်ဆိုတော့ camera band ထွက်မနေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ camera ကလည်းကျွန်တော်ပြီးမှဆန်မယ် fingerprint ကိုကြောဘက်မှာမသုံးပေးထားဘူးသူ side mount တက်ကိုပဲသုံးပေးထားတယ် at least ကျွန်တော်တို့ဒီ side mount တက် fingerprint ကတော့ဒီကြောဘက်က fingerprint နဲ့ဆိုင်ရင်တော့ပို့ပြီးတော့အသုံးတည့်ရပေါ့နော်ဆိုတော့အောက်ဘက်မှာ headphone jack ပေါက်ပါအောင်မယ် speaker ပေါက်ပါမယ်ပေါ်ဘက်မှာလည်း speaker ပေါက်ပါမှာပေါ့နော် okay earpiece speaker ပေါ့နော်ဆိုတော့ဒီကောင် stereo speaker တော့မဟုတ်ဘူးထင်တယ် mono speaker ပဲဖြစ်လိမ့်မယ် okay ဒီကောင် color OS 11နဲ့လာမယ်ပေါ့နော်ဆိုတော့ color OS 11ဟိုမှာဒီ Android version ကဘယ်လောက်လဲတော့မသိဘူးပေါ့နော်ဆိုတော့ Android version color OS about phone ကိုကျွန်တော်ကြည့်လိုက်မယ် color OS က 11.1 Android version 11နဲ့လာမယ်ဆိုတော့ဒီမှာ RAM expansion ကိုသူ 5GB ချဲလို့ရမယ်
okay အဲ့တော့ကျွန်တော် display ကိုဆက်ကြည့်မယ်ဒီကောင် display ဒီမှာရေးထားတာ 6.56 inches ပေါ့နော်6.56လက်မ 90Hz color rich punch show display ချုံးပွေးတဲ့ graphic display နဲ့ကြီးမားတဲ့မျက်နှာပြင်အမလီဖတ်ထားထောက်လိုက်တယ် so Oppo glowing design process တဲ့ glowing ဆိုတာ glowing blue လန်ဆန်းတောက်ပါခြင်း and glowing black ရုပ်ရှင်ပြီးအခြေခံကြခြင်းပေါ့နော်နောက်ပြီးတော့ IPX ကိုရေဆိုခံမှုနဲ့ MP5X ဖုံမုတ်တန်ခံစမ်းသပ်မှုကိုအောင်မြင်ထားပါတော့ဆိုတော့ IP rating နှစ်ခုပါတယ် IPX နဲ့ IP5X ပေါ့နော်ဆိုတော့ဒါ IP rating ပါလာတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါဘောနော်ဒါ IP rating မှာသူတို့ပုံမှန်ကျွန်တော်ရေဆိုခံတယ်ဆိုပေမဲ့ရေမှုံရေမွားလောက်ကိုခံလိမ့်မယ်နောက်ပြီးဖုံမုတ်တန်ကိုခံနိုင်မယ်ပေါ့နော်ဆိုတော့သူ display နဲ့ပတ်သက်ပြီးတော့ရေးထားတာတစ်ချက်ကresolution ဖြစ်လိမ့်မယ်ဆိုရင်ဒီကောင်းမှာ resolution က 720p ဘာလို့လဲဆိုတော့ဟိုနေ့ကကျွန်တော် YouTube မှာ video တစ်ခုတွေ့လိုက်တယ်အဲ့မှာရေးထားတာ 720p ဆိုပြီးတော့ပြောထားရပါတော့ okay 720p ကကျွန်တော်အမြင်ပြောမယ်ဆိုတော့ဒါ2020မှာနည်းနည်းလေးတော့1080p တော့ဖြစ်တင်တယ်ပေါ့နော်ဆိုတော့ဒါပေမဲ့သူက 90Hz ပါတယ်လို့တော့ပြောထားတယ်နောက်ပြီးတော့ color response hold display တော့ပြောထားတယ်နောက်ပြီးအခုကြည့်ရတဲ့လောက်ကလည်းfingerprint ကတော်တော်လေးမြန်တယ်ကြည့်ရတဲ့လောက်ကလည်းအရင်ကြီး pixel ဖော်ထွက်နေတာဘာညာမရှိဘူးပေါ့နော်ဆိုတော့ကျွန်တော် display ကိုနည်းနည်းလေး setting နဲ့ဝင်ပြီးတော့ click ကြည့်မယ် deck ဆိုတော့ deck မှုအရင်ပြောင်းပြီးကျွန်တော်ဒီမှာ 90Hz ပေါ့နော်သူက auto select လည်းပေးလုပ်တယ်ဆိုတော့ 90Hz 60Hz auto select သုံးလို့ရမယ်ဆိုတော့တခုလေးပဲပေါ့နော်ဒီ 720p ဖြစ်နေတဲ့အချက်ကလေးတော့A series ဆိုတော့ပြောရခက်တယ်ဗျအရင်တော့ Oppo A series တွေကလည်းအဲ့လောက်ပဲဆိုတော့ဒီတစ်ချက်ကဘယ်လိုပြောမလဲဒါပေမဲ့ရှစ်ပြီပေါ့နော်2020မှာ 1080p တော့ဖြစ်တင်ပြီပေါ့နော်ကျန်တဲ့ဘိုင်းကိုကျွန်တော်ဆက်ကြည့်ရမယ်ဆိုရင် camera ကိုကျွန်တော်13 megapixel ဆိုပေမဲ့အထင်တော့မသိဘူးဘာလို့လဲဆိုတော့13 megapixel camera တွေလည်းကျွန်တော်အများကြီးစမ်းခဲ့ဘူးအဲ့13 megapixel တွေလည်းမကောင်းတဲ့ camera တွေလည်းအများကြီးတွေ့ဘူးပေါ့နော်ဆိုတော့ဒီမှာကျွန်တော်ပုံလေးတစ်ပုံစမ်းရလိုက်မယ်ပြန်continue okay ဆိုတော့13 megapixel ပြမယ်လဲသူ camera short တွက်လို့တော့မရဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီ camera နဲ့ပတ်သက်ပြီးတော့အများကြီးစမ်းသပ်ဖို့လိုလိမ့်မယ်ဆိုတော့ခုနကကျွန်တော်ပြောမယ်လို့ပြောထားတဲ့တစ်ချက်ရှိတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီ super volt charge ပေါ့နော် super volt charge ကိုကျွန်တော်တော်တော်သဘောကျတယ်အဲ့ဒါကဘာဖြစ်လို့သဘောကျရလဲဆိုတော့super volt charge လို့သူသုံးလိုက်ပြီဆိုရင်ဒီ battery က 5000 mAh ပေါ့နော်ဒါပေမဲ့5000 mAh တတုံးနဲ့ထည့်တာမဟုတ်သူက2500 mAh နှလုံးထည့်တာပေါ့နော်အဲ့တော့ကျွန်တော်အားသွင်းတဲ့အချိန်မှာ5000 mAh 33 watt ချင်းတူရင်ဒီကောင်ကအားသွင်းတာပိုမြင်တယ်ဘာလို့လဲဆိုတော့2500 mAh ကိုသူက jewel ခွဲပြီးတော့တွင်းရပါတော့ဆိုတော့အဲ့တစ်ချက်လေးကကျွန်တော်ဟိုနေ့ကဖတ်ထားလိုက်တဲ့တစ်ချက်ပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်သဘောကျလို့အခုဒီ video မှာပြန် sharing လုပ်ပေးလိုက်တာပေါ့နော်ကျွန်တော်လည်းဟိုနေ့ဖြစ်လို့တော့မဟုတ်ဘူးဒါပေမဲ့အဲ့ဒါလေးအဲ့ technology တော့သဘောကျတယ်ဆိုတော့ကန်ရတဲ့ hand feeling ကတော့အခုလောလောဆယ်1 head ကောင်းကန်လို့ရတယ်နောက်လက်ရလုံးဝမထင်ဘူး okay အဲ့တော့ Oppo ရဲ့ဒီ A76 ရဲ့ကျွန်တော်ဒီ unboxing လေးအောင်ဒီလောက်ပဲဘာပြောပြောကျွန်တော်အခုမှခီးရပြန်လာတယ်ပြန်လာခြင်းကျွန်တော်ခေါင်းစားလိုက်တဲ့တစ်ချက်ကတော့ချီကျူးရပါတော့တော်သေးရကျွန်တော်ဖွင့်လို့မရဘူးဆိုရင်ဒီဗီဒီယိုကကျက်သွားမှာအချက်မကွဲလိုက်ဘူးပေါ့နော်တော်တော်လွယ်လွယ်လေးသူမေးပေးထားပါလွယ်လွယ်လေးမေးပေးထားကိုရအောင်လွယ်လိုက်သေးတယ်ဆိုတော့ကျွန်တော်ဒီဖုန်းလေးကို first impression တစ်ခုအနေနဲ့ဘယ်လိုမြင်လဲဆိုတော့ခုနကကျွန်တော်ပြောသွားတဲ့အတိုင်းပဲ Snapdragon 680ကလုံလောက်တယ်ဆိုတော့တခြားဘိုင်းတွေမှာသူ့ရဲ့ key selling point က33 watt super volt charge က technology ကိုကျွန်တော်ခုနရှင်းပြပေးထားတယ်ဆိုတော့ကျွန်တော်စောင့်ကြည့်ရမှာဒီဖုန်းလေးကိုသူတို့ဈေးဘယ်လောက်နဲ့ရောင်းမလဲဆိုတော့ဒီဈေးတန်းလေးကိုတော့ကျွန်တော်တစ်ချက်အတူတူစောင့်ကြည့်အောင်မယ်လို့ပြောရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကျွန်တော် YouTube မှာကြိုပြီးစောပြီးတင်လေးရှိပါတယ်ဆိုတော့ဗီဒီယိုတွေကိုကြိုပြီးစောပြီးတော့ကြည့်နေတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe and notification on ထားပေးဖို့လည်းဒီနေ့ကမေတ္တာရက်ခံလိုက်ပါဗျ